ညီမတို့ဒီ channel ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါလူငယ်မတ်စုအစီအစဉ်ကတော့ဒါပရိသတ်တွေရှေ့ကိုနောက်ထပ်တစ်ချိန်ပြန်လည်ရောက်ရှိလာပြန်ပါပြီဒီနေ့မှာဒါမျှဝေပြီးမဲ့လူငယ်ရလည်းအစဉ်အသင်းဖြစ်နေပါပြီသူကတော့ဝါဒီစီစဉ်တင်ဆက်သူလည်းဖြစ်တယ်ပြီးတော့တရင်စီစဉ်တင်ဆက်သူလည်းဖြစ်တဲ့ညီလေးဆက်ဝေရန်နိုင်မယ်ဖြစ်ပါတယ်အဲ့တော့ဆက်ဝေရန်နိုင်ရအောင်ဒီနေ့မှာဘယ်လိုမျိုးအကြောင်းအရာတွေကိုပရိသတ်တွေအတွက်မျှဝေပေးမလဲဆိုတာကိုကျွန်တော်တို့ရင်ခုန်စွာနဲ့အတူတူကြည့်ရှုလိုက်ကြရအောင်ပါဆက်ရမင်္ဂလာပါမင်္ဂလာပါကိုကျော်ကျွန်တော်ဒီနေ့မျှဝေမဲ့ဟာလေးမပြောခင်ပါကိုကျော်မေးစရာရှိတယ်ပြောပါဦးခင်မိပြီလားမမိသေးဘူးမိဘာလို့မမိရလဲမမိဘူးလေကိုကျော်ရာဒီလောက်လူတကာမှာစင်တုပ်ကွေးဖြစ်နေတဲ့အချိန်ပါကိုကျော်မဖြစ်သေးဘူးလားဖြစ်သေးโอเคကျွန်တော်လည်းဖြစ်အောင်ထိန်းထားတာကျွန်တော်လည်းခင်မိသေးဘူးကျွန်တော်လည်းမဖြစ်သေးဘူးဒါပေမဲ့အဲ့ဒီဒီစင်တုပ်ကွေးဖြစ်တဲ့လူတွေတော်တော်များနေဟုတ်တယ်တော်တော်များအောက်ဘရစ်ကလည်းတော်တော်ကြီးနေပြီဆိုတော့ဒီစင်တုပ်ကွေးကဘာလို့ဖြစ်တာလဲဖြစ်ပြီဆိုဘယ်လိုတွေခံစားရမှာလဲအဲဘာယောဂလက္ခဏာရှိလဲအဲ့တော့ဘလို့ပြောက်ကင်းပါလဲဆိုတာလေဒီနေ့မှာမျှဝေပေးပါ။အော်အဲ့တော့အခုတီးရတလောက်ယုံပါလဲတော်တော်ဒါခင်ထားတဲ့လူတွေတော်တော်များတယ်။ဘာလဲစင်တုပ်ဝေးစင်တုပ်ဝေးတော့အဲ့တော့အဲ့ပေါ့နော်စင်တုပ်ဝေးနဲ့ရောချိုင်လဲရောချမှာစင်တုပ်ဝေးရာဒီဆိုကိုကျော်အဲ့တော့အဲ့လိုမျိုးခွင်ထားတဲ့လူတွေလည်းများတယ်တကယ်ဖျားနေတဲ့လူတွေလည်းများတယ်ပေါ့နော်အဲ့တော့ဒါစင်တုပ်ဝေးအကြောင်းလေးသိတယ်စင်တုပ်ဝေးမှာနာမည်ရှိရသေးတာယောဂါတွေမှာသူနာမည်ရှိတယ်အမှန်စင်တုပ်ဝေးစင်တုပ်ဝေးနာမည်ကကျွန်တော်လည်းဒီမှာမနှဲမထားရတယ်။သူကချီကူဂန်ညာတဲ့ဂျပန်နာမည်ပြောဂျပန်နာမည်မဟုတ်ဘူးသူကအာဖရိကအာဖရိကသူအဲ့ဒီရဲ့နာမည်ကလူမျိုးစုတစ်ခုကနေစင်တက်လာတာအဲသူကတန်ဇန်နီးယားနိုင်ငံပြတန်ဇန်နီးယားနိုင်ငံဆိုတာကျွန်တော်တို့ဒီ East Africa အာဖရိကပြပြောရမယ်ဆိုရင်ဘယ်ကအဲယောဂဘယ်ကနေစဖြစ်တာလဲဆိုအာဖရိကလို့ပြောလို့ရအာဖရိကစဖြစ်အာဖရိကမှာဖြစ်ပြီးတော့အဲ့ဒီတန်ဇန်နီးယားနိုင်ငံကလူမျိုးတွေရဲ့ဘာသာစကားအဲ့ဒီချီကွန်ဂွန်ညာဆိုတာချီကွန်ဂွန်ညာကျွန်တော်လည်းမားနိုင်တယ်ကျွန်တော်လည်းမားတယ်မသိချောင်းသူအတိတ်ပဲရှိတယ်သူအတိတ်ပဲကဗာလေတွန့်လင်ကောက်ကွေးခြင်းနဲ့တွန့်လင်ကောက်ကွေးခြင်းဆိုတာအဲ့ဒီယောဂဖြစ်ပြီဆိုတဲ့ခါကျရင်သူတွေကအရန်ကြိုက်ခဲနာကျင်တယ်အဲ့ဒီဟာကြောင့်မလို့သူတို့ကအဲ့ယောဂကိုပေါ့နာမည်ပေးလိုက်တာလို့သိရတယ်ဒါအဲ့ဒီကနေစဖြစ်လို့အဲ့ယောဂရဲ့နာမည်ကတော့အဲ့လိုရတာပေါ့အဲဆိုတော့ဒီယောဂဘာကြောင့်ဖြစ်တာလဲဘာကြောင့်ဖြစ်တာလဲဆိုတာကတော့ရှင်းတယ်ချင်းကြိုက်ခံရချင်းကြိုက်ခံရလို့ဘယ်လိုချင်းမျိုးစားကြိုက်ခံရလို့လဲဘယ်လိုချင်းမျိုးစားကြိုက်ခံရလို့လဲဆိုတာဒီလိုပြကျွန်တော်အဲ့ဒါရှင်းပြမယ်ตัวดีฉิอမျိုးซ่าပဲเต่ดาတော့မဟုတ်ဘူးဗောตัวလीไอ้ดิစင်တုပ်กွေယောဂါဖြစ်ထားတဲ့လူကိုကြိုက်တဲ့ချင်းကလာကြိုက်မှအဲตัวไอ้ယောဂါเต่လာတာဒီတိုင်းတော့ကိုကျော်ကိုဒီတိုင်းရိုးရိုးချင်းကြိုက်ပြီဆိုချင်းကြိုက်ပြီချင်းကြိုက်ဖို့လည်းများနေပြီဆိုတော့ねစင်တုပ်กွေဖြစ်မယ်တော့မဟုတ်ဘူးဗောเนาะဒီစင်တုပ်กွေဒီယောဂါကိုเต่လာတဲ့ချင်းကြိုက်มาဖြစ်มาไอ้ချင်းကအများစုဘာနဲ့တူလဲဆိုကျွန်တော်တွေးလွန်တုပ်กွေယောဂါကိုတဲ့တဲ့ချင်းနဲ့တူပဲ80s80s ချင်းနဲ့တူတူပဲအချင်းပဲပေါ့အများစုကတော့အချင်းပဲနေကင်းနေလေဒီမှာကြိုက်တဲ့ချင်းကနေပြီးတော့အဲကျွန်တော်တို့အဲယောဂါကိုတဲဆောင်လာတတ်တယ်ဘာကြောင့်ဖြစ်တာလဲဆိုတော့ချင်းကြိုက်လို့ဖြစ်တယ်ချင်းကြိုက်လို့ဖြစ်တာအဲချင်းကအဲယောဂါကိုတဲလာတဲ့ချင်းကြိုက်ဖြစ်မယ်အဲသူကစပြီးယောဂါဖြားပြီပေါ့နော်ဖြားပြီဆိုရင်လေတဲ့သူကအာဒီချင်းကြိုက်ခံရပြီးတော့3ရက်နဲ့5ရက်အကြာမှာဖြားပြီးတော့ယောဂါလက္ခဏာတွေပြပြအဲဒါပေမဲ့ကျွန်တော်တခုမေးထားရလဲရှိတယ်ကျွန်တော်ဆရာဝန်တကယ်ချင်းတွေတို့မိတ်ဆွေတွေကိုမေးကြတော့တနေ့ကုန်အကောင်းကြီးနေနေရာနေပြီးတော့အာနာစီချောင်းဆိုးလည်းမဖြစ်ဘူးပုံမှန်ဆိုရင်ကျွန်တော်တို့ဒီတုတ်ကွေးတွေပါဖြစ်ပြီဆိုရင်အာနာစီအာနာချီနာစီချောင်းဆိုးဆိုအာပြီးတော့ဖြစ်ပြီးမှဖျားသွားရောသူကအဲ့လိုလည်းမရှိဘူးသူကအကောင်ကြီးရနေပြီးတော့ချက်ချင်းဝုန်းဝုန်းနဲ့တန်းဖျားမယ်အတည်းဒီနေ့တနေ့ကမနေ့အလုံးလုံးနေအာနေတဲ့ခင်ကြမှာဟာဖြစ်ရတယ်ချက်ချင်းဖျားသွားမယ်ဖျားပြီးရတယ်ဖျားပြီးဆိုရတဲ့လူကတကူလုံးနာချင်းကြိုက်ခဲလာမယ်ဒါကျွန်တော်အစစ်အမြစ်တွေနာမယ်ကြွက်သားတွေနာမယ်တငယ်ချင်းတယောက်ဖြစ်နေရလေသူပြောရဆိုငါအုံနောက်တွေပါကြိုက်တယ်Oh my god ကြိုက်တယ်ဆိုတော့ကျွန်တော်နားမလည်ဘူးသူထင်တာကျွန်တော်ထင်မှခေါင်းကြိုက်တာအရန်ကြိုက်ခဲနေတော့ခေါင်းကြိုက်တာပဲဖြစ်နေတာတင်စားနေတော့ဒီမှာပေါ့အဲပြီးတော့လူအများစုမှာတော့အဲ့ဒီယောဂါကအဲယောဂါဆိုတာအဖျားပေါ့နော်ယောဂါဖြစ်ပြီဆိုဖျားပြီကိုဖျားပြီဆိုရင်တော့ဒီ9ရက်တစ်ပတ်အတွင်းမှာတော့အဖျားကတော့ပျောက်ပါတယ်ကျွန်တော်စေခံသွားမယ်အဲစေးတောက်မယ်အာဟာရရှိတာတွေစားမယ်ဆိုရင်တော့အဖျားကတော့ပျောက်ပြီဒါပေမဲ့အဖျားပျောက်ပြီဆိုရင်တော့မှသူကအနီဇက်တွေလေအဲကျွန်တော်စစ်စားနေရအဲ့ဒါအာစင်တုပ်ကွေးဆိုကျောင်းသွေးလာရင်အနီဇက်တွေကြီးပဲအနီဇက်တွေအဖျားပျောက်ပြီးပြီဆိုရင်ဒီအနီဇက်တွေပေါ်လာမှာအဲ့အနီဇက်တွေကလည်းရားလည်းရားတယ်လို့ပြောတယ်အဲ့တော့ဓာတ်သူရဲ့လက္ခဏာတွေပေါ့ဓာတ်သူလက္ခဏာအဲသူရဲ့လက္ခဏာအဲအဆိုးဆုံးပဲကြိုက်တာအရင်ဆိုရယ်အဲပြီးတော့ဘယ်သူတွေမှာပိုဆိုးတက်လဲပေါ့အဲ့ဒီချင်အဲ့ဒါဖြစ်ပြီဆိုရင်ပြီးတော့ဘလောက်ထိအဆိုးရွားဆုံးဖြစ်တက်လဲဘလောက်ထိအဆိုးရွားဆုံးဖြစ်တက်လဲဆိုတော့တေးတော့မသေးဘူးဗျမသေးတော့မသေးဘူးအဲ့အဲ့တခုတော့မဆိုးပါစိတ်ချရပြီးအဲ့တခုတော့စိတ်ချရတေးတော့မသေးဘူးဆိုတော့စင်တုပ်ကွေးဖြစ်ခင်မိအောင်တော့ဖြစ်လာအောင်တော့မဖြစ်နိုင်ဘူး2019မှာခင်မမီဘူးဖြစ်နေတယ်ဘယ်သူတွေမှာပိုဆိုးတက်လဲဆိုတော့သူကအသက်ကြီးကြီးတွေပေါ့ကိုယ်အသက်ကြီးရဲ့လူတွေကတော့ကိုယ်ခံအားနည်းတာခုနားနည်းလူတွေကအသက်65နှစ်နဲ့အထက်ဒီသွေးတိုးလို့စီးချိုးလို့နှလုံးရောဂါအခံရှိတဲ့လူတွေကဘယ်လိုခေါ်ပို့ပြီးတော့ရောဂါလက္ခဏာကိုပို့ပြီးခံစားရတယ်ခံရှိရဆိုပို့ခံရတယ်အဲတော့ကျွန်တော်ခုနအရှိမလည်းပြောပြီးဘယ်လိုကူးစက်ခံရလဲဆိုတော့ဒီ80s chain ကအဲကြိုက်တဲ့လူပဲကူးမယ်အဲကိုကျော်မှာစင်တုပ်ဝင်ဖြစ်နေဆိုကိုကျော်နဲ့ကျွန်တော်စကားပြောနေတော့မကူလူချင်းချင်းမကူးနိုင်ဘူး
အဲလူချင်းချင်းစကားပြောနေုံနဲ့ဆက်သွဲနေုံနဲ့လည်းမကူးနိုင်ဘူးအဲကိုကျော်ကိုကြိုက်တဲ့ချင်းကကျွန်တော်လာကြိုက်မှကျွန်တော်ကူမယ်အဲပြီးတော့ဘလို့ကုသရမလဲပေါ့ဘလို့ကုသရမလဲဆိုတော့ရှင်းပါလေဆရာဝန်စီတော့ပေါ့ဟုတ်တယ်မလားစိတ်ခံတော့ပါဒါပေမဲ့လို့အဲကုသရမလဲဆိုတဲ့အခါမှာဘယ်စီတော့မလဲဆိုတော့ညွန်ကြတာမဟုတ်ဘူးကွာသူကအာကုခအားနေတာကိုကုခအားနေတော့အရင်များများတောက်ပါကျွန်တော်ဓာတ်စာရည်တွေတောက်ပါအဲပြီးတော့ဒီတချို့လူတွေကကြိုက်တာကိုကိုကျော်ရဲ့အရန်ကြိုက်ခဲတဲ့နာကျင်တဲ့ခါကျတော့ကျွန်တော်တို့ဒီ aspirin တွေပါရှိရလေကြိုက်ခဲပြောက်ခဲတာကိုကုခလည်းကိုစီးခမ်းမတော်ခင်မှာအရင်တောက်ချလိုက်တယ်အဲအဲ့လိုမျိုးတော့မလုံးနဲ့ပေါ့ဒါကတော့ဆရာဝန်ရဲ့ညွန်ကြားချက်အတိုင်းပဲဒီကြိုက်ခဲပြောက်စီးတွေကိုတောက်ပါပေါ့ဒီကြိုက်တယ်ဆိုတာဘာလို့ကြိုက်ရလဲဆိုတော့သူကဒီယောဂဘုရားခန္ဓာကိုယ်ထဲဝင်လာတော့ကိုယ်ခန္ဓာကိုယ်ထဲမှာရှိတဲ့ခုခံအားတွေကသွေးနီဥ၊သွေးဖြူဥတွေကသူတို့ကပြန်တိုက်ထုတ်နေတာဒီယောဂကိုတိုက်ထုတ်နေတဲ့အချိန်မှာအထဲမှာအချင်းချင်းသူတို့ကစစ်တွေဖြစ်ကြတာလက္ခဏာလက္ခဏာတွေနဲ့ခံစားရတာအဲကျွန်တော် post တစ်ခုတွေ့ရတယ်သူကဆရာဝန်တယောက်ပဲတင်တာသူလည်းဖြစ်နေတယ်တဲ့သူကဘာပြောလဲဆိုတော့အော်အရင်ကြိုက်ခဲတာယူဆဲခါကျကျွန်တော်ဝမ်းတာလိုက်တာဗျာတဲ့ဘာလို့ဆိုတော့အဲ့လိုကြိုက်နေတယ်ဆိုတာပေါ့ငါ့ရဲ့အထဲကငါကကိုခံအားတွေကဒီယောဂကိုတိုက်ထုတ်နေလို့ရေကောင်းနေလို့ငါတိုက်နေရပါဘောအဲ့လိုမျိုးလည်းပြောထားရတယ်ဆိုတော့ဘလူကုသရမလဲအဲကျွန်တော်ဓာတ်စာရည်များများတောက်ပါအရင်များများတောက်ပါအာဟာရရှိတာတွေစားပါစပြုတ်ထားမျိုးအဲစပြုတ်ထားမျိုးတောက်ပါပြီးတော့ဆရာဝန်ရဲ့ညွန်ကြားချက်အတိုင်းပဲဒီအဲကြိုက်ခဲပျောက်စေးတွေကိုတောက်တည်တယ်ဘောနော်ကျွန်တော်ရန်တမ်းမန်တမ်းမတောက်နဲ့ကျွန်တော်ဆိုတောက်တည်တယ်အဲ့လိုမျိုးစိတ်ခံမသွားချင်တိုင်းဘောနော်အဲဆိုတော့ဒါကတော့ယောဂလက္ခဏာလည်းပြောပြီးပြီချင်ကရင်ဖြစ်မယ်ယောဂလက္ခဏာတော့အကိုက်ခဲဖြစ်မယ်တေတော့မတေတော့အနိစက်လေးတွေအနိစက်လေးတွေပေါ်လာမယ်အာပြီးတော့တခုနည်းနည်းစိတ်ဝင်စားစရာတွေတော့ရှိတယ်တချို့လူတွေကမေးတဲ့မေးခွန်းလေးတွေရှိတယ်အာဒါကကိုဝင်ဆောင်နေမှာဖြစ်ရင်ဘောတယ်ဘယ်လိုဖြစ်မှာလဲအော်ဟုတ်သားပဲဒါရေးကြည့်ရလေဟုတ်ဒီခစ်မှာတော့လူတိုင်းဖြစ်နေတယ်အာကိုဝင်ဆောင်နေရောဖြစ်ရင်ဆိုတော့တေစီနိုင်လားဆိုတော့တေစီနိုင်ပါဦးဒါတော့တေးစီလောက်တဲ့ယောဂါတော့မဟုတ်ဘူးပြီးတော့ဒီကိုဝင်ဆောင်မှာအဲ့ဒီယောဂါအရင်ပြင်းထန်လို့ယောဂါပိုးတွေအရင်များနေရင်တော့အဲကိုရဲ့ကလေးကိုပေါ့နော်မွေးခါဒီကလေးကိုတော့ကူးဆက်နိုင်တယ်အဲဒါပေမဲ့ကိုဝင်ဆောင်တွေကအခုမှကလေးကမွေးထားမွေးကင်းစားတလားနလားတုံးလားမှဖြားလို့ဒီစင်တုပ်ကွေးဖြစ်လို့အဲကိုကလေးကိုနှုတ်ချိုတိုက်ကြည့်မယ်ပေါ့နှုတ်တိုက်လို့အဲ့နှုတ်ကတင်ကူးနိုင်လားမကူးနိုင်ဘူးတော့မကူးနိုင်ပါဘူးအဲဒါပေမဲ့ဖြစ်နိုင်ချေတဲ့အရန်နဲတယ်ပေါ့တေရောမတေစေနိုင်ဘူးကလေးကိုလည်းမကူးဆက်နိုင်ဘူးဆိုတော့စိတ်တော့ချရပါစိတ်တော့ချရတယ်အရန်ရင်တော့မပြင်းဘူးပေါ့နော်ဆိုတော့ကျွန်တော်ခုနပြောခဲ့တဲ့ထဲမှာဟိုကပါပြီလားအဲဗာလဲအာဖရိကဖြစ်တယ်ဆိုဟုတ်တယ်အာဖရိကဆဖြစ်တာလည်းပါတယ်နော်တတိပြောင်းမဲ့ချက်လေးရှိရယ်စင်တုပ်ကွေးမှာအဲတတိပြောင်းမဲ့ချက်တွေကဘာလဲဆိုတော့သူကသွေးလွန်တုပ်ကွေးယောဂနဲ့စင်တူတယ်သွေးလွန်တုပ်ကွေးယောဂနဲ့စင်တူတဲ့အတွက်ကြောင့်ဟိုသွေးလွန်တုပ်ကွေးဆိုတာဆိုးရယ်လေကျောသွေးလွန်တုပ်ကွေးကြောင့်အသက်တွေအများကြီးဆုံးရှုံးတယ်နှစ်စင်တဲ့တိုင်းကိုပဲအခုထိပဲနော်ဒီကလေးတွေလူကြီးတွေဖြစ်နေဆိုတော့ယောဂလက္ခဏာစင်တူတဲ့အတွက်ကြောင့်တေတော့မတေစင်နိုင်ဘူးဆိုပေမဲ့ခံစားရတာအရင်ပြင်းထန်တဲ့အတွက်ကြောင့်မလို့ဖြစ်ပြီဆိုရင်မပေါ့ဆပါနဲ့ဘုံဘုံလေးဘုံဘုံလေးတဲ့မျိုးဘာလို့လဲဆိုတော့နှစ်ရက်သုံးရက်လောက်ကလုံးဝမထမ်းနိုင်တဲ့အထိဒါဖြစ်နိုင်တယ်အဲဒါကြောင့်မလို့စိတ်ခံတော့ပါပြီးတော့စေတုပ်ကွေးဖြစ်ရင်အရေးပြားမှာအနီဇက်တွေထွက်ပါတယ်အဲ့အနီဇက်တွေကရားလဲရားပါတယ်ဆိုတော့အဲ့ဒါကိုလည်းဟိုသတိထားပြီးစေလိမ့်ပေးပါဖြစ်ပြီးပြီဆိုတဲ့ခါကျရင်အရင်နဲ့မကုတ်လိုက်နဲ့ပါကုတ်ကုတ်ကုတ်ဆိုးသွားမယ်ကုတ်ဆိုးသွားမယ်အဲမကုတ်ပါနဲ့ပြီးတော့ဒီရဲ့တုပ်ကွေးက seasonal flu မဟုတ်ဘူးကျွန်တော်ရာသီတုပ်ကွေးမဟုတ်ဘူးအဲ့လိုရာသီတုပ်ကွေးကကျတော့ကျွန်တော်ကာကွယ်ဆေးထိုးလို့ရတယ်ကာကွယ်ဆေးထိုးပြီးဆိုတော့ဒီတုပ်ကွေးဒီရာသီမှာဒီတုပ်ကွေးဖြစ်နေဒီတုပ်ကွေးမဖြစ်ချင်လို့စိတ်ခံသွားပြီးဆရာကျွန်တော်ကာကွယ်ဆေးထိုးချင်ပါတယ်ဆိုဆရာကထိုးပေးတယ်ဒါကတော့အဲ့လိုရာသီတုပ်ကွေးမဟုတ်တဲ့အတွက်ကြောင့်သိထိုးလို့ကာကွယ်ဆေးလည်းထိုးလို့မရဘူး။ဒါဆိုချင်မကောက်အောင်နေ။ချင်မကောက်အောင်နေ။ချင်မကောက်အောင်နေတော့ဒီအဲ့ဒီစင်တုပ်ကွေးမဖြစ်တော့ဘူးပေါ့နော်။ဆိုတော့ချင်မကောက်အောင်နေကြပါ။ရာသီတုပ်ကွေးဖြစ်လာရာသီတုပ်ကွေးမဟုတ်စင်တုပ်ကွေးဖြစ်လာပြီဆိုတဲ့အခါကျရင်လေအဲကျွန်တော်တို့ကြိုက်ခဲတာတွေဗာညာတွေဖြစ်တဲ့ခါမှာဆရာဝန်စီသွားပါ။ကိုကြိုက်တဲ့အဲဘောနော်ကိုထင်တဲ့ဒီကြိုက်ခဲပျောက်ဆေးတွေမတော့ပါနဲ့။အဲ့ဒီပြူတွေပေါက်လာပြီးရားတွေရားလာပြီဆိုတဲ့အခါကျရင်လေအရန်တွေမကုတ်ပါနဲ့ဆရာဝန်စီသွားပြီးတော့ဆေးလိမ့်ကြပါ။တော့ကျွန်တော်ဒီနေ့အစီအစဉ်ကလေးပြောပြောရင်းနဲ့ဒီစင်တုပ်ကွေးယောဂအားနေပြီးတော့ရှောင်ရှားနိုင်ကြပါစေချင်မကိုက်အောင်နေကြပါလို့ပြောရင်းနဲ့ပဲဒီနေ့လူငယ်ပဲစုစီစဉ်ပါတော့ဒါလေးလေးကိုအမြောက်ဝေပြင်ချင်တာပါဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ဒါဆက်ဝေရနေကသူတိထားတဲ့ဒါစင်တုပ်ကွေးကြောင့်နဲ့ပတ်သက်ပြီးတော့ပရိသတ်တွေကိုမျှဝေပေးခဲ့တာပဲဖြစ်ပါတယ်အဲ့တော့ပရိသတ်တွေဘက်ကရောကျွန်တော်တို့စီကိုတိထားတာတွေပြန်ပြီးတော့မျှဝေပေးလို့ရပါတယ်ဘယ်လိုမျှဝေရမလဲဆိုတော့ကျွန်တော်တို့မီစီမာ TV Guide Facebook Page ရဲ့ Messenger ကနေတစင်ကျွန်တော်တို့လာပြီးတော့ပြောပြပေးပါအဲ့ဒီအချိန်မှာကျွန်တော်တို့ကပြန်ပြီးတော့ပရိသတ်တွေအတွက်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာကြည့်ရှုပေးကြတဲ့ပရိသတ်တွေရောက်ချင်းကြီးကိုလည်းကျေးဇူးတူပဲတင်ရှိပါရယ်အာတာယာပျော်ရွှင်တဲ့နေ့ရက်လေးတွေပြီးတော့ကျန်းမာတဲ့နေ့ရက်တိုင်းကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ